မျက်လုံးတွေကိုမိတ်လိုက်ပါအသက်ကိုဖြည်းဖြည်းချင်းရှူသွင်းလိုက်ပါဖြည်းဖြည်းချင်းရှူထုတ်ပါဒီနေ့တနေ့ရဲ့အရာရာကိုစွန့်လွတ်လိုက်ပါကျေးဇူးတရားတွေကိုလိုက်လံရွတ်ဆိုပေးပါကျွန်ုပ်ရဲ့ခန္ဓာကိုယ်နဲ့နှလုံးသားအတွက်ကျေးဇူးတင်ပါတယ်ဒီငြိမ်းချမ်းတဲ့အခိုက်အတန့်တွေအတွက်ကျေးဇူးတင်ပါတယ်ဒီနေ့ကျွန်ုပ်ပေးခဲ့တဲ့မြတ်တာတွေအတွက်ကျေးဇူးတင်ပါတယ်ကျွန်ုပ်ရရှိခဲ့တဲ့မြတ်တာတွေအတွက်လည်းကျေးဇူးတင်ပါတယ်သင်ခန်းစာများအတွက်ကျေးဇူးတင်ပါတယ်ကျွန်ုပ်ကိုပုံမတမ်းမစေတဲ့စိန်ခေါ်မှုများအတွက်လည်းကျေးဇူးတင်ပါတယ်ကျွန်ုပ်မထိန်ချုပ်နိုင်တဲ့အရာတွေကိုစွန့်လွတ်လိုက်ပါတယ်တင်းငယ်တဲ့ပျော်ရွှင်မှုလေးတွေအတွက်ကျေးဇူးတင်ပါတယ်နေရောင်ခြည်ရဲ့နှွေးထွေးမှုလေပြေလေညင်းလေးတွေရဲ့အေးမြမှုဒီလှပတဲ့ဘဝအတွက်ကျေးဇူးတင်ပါတယ်ကျွန်ုပ်ဟာပြည့်စုံပါတယ်ကျွန်ုပ်မှာလုံလမှုရှိပါတယ်ဆိုရင်ပူပန်မှုအလုံးကိုစွန့်လွတ်လိုက်ပါတယ်အဝေးကိုလွင့်ပြောက်သွားပါစေယေရှုတရားဟာကျွန်ုပ်ရဲ့အသွေးထဲမှာကြည်လင်တဲ့ရေလိုပဲစီးဆင်းနေပါတယ်အဟောင်းတွေကိုစေးကြောပြီးအသေးဖြစ်စေပါတယ်မနက်ခင်းမှာထွက်ပေါ်လာမဲ့နေမင်းကြီးနဲ့အတူမျောလင်းချက်အသစ်ကိုကြိုဆိုပါတယ်ဒီနေ့ဟာလက်ဆောင်တစ်ခုပါအသက်ရှင်နေရတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်ုပ်ရဲ့ကျေးဇူးတရားတွေကိုစัจ java လာကြီးစီကိုပို့လွှတ်လိုက်ပါတယ်လာပါတဲ့အရာတွေဟာကျွန်ုပ်ဘဝတွေကိုအမြဲတမ်းလာရောက်နေပါတယ်ကျွန်ုပ်တတိထားမိပါတယ်ဝမ်းမြောက်စွာလက်ခံပါတယ်အမောင်သူထဲမှာတော့အလင်းရောင်ရှိပါတယ်တိတ်ဆိတ်ခြင်းထဲမှာတော့ငြိမ်းချမ်းခြင်းရှိပါတယ်ဒီအခိုက်အတန့်လေးအတွက်ကျေးဇူးတင်ပါတယ်ကျွန်ုပ်ရဲ့နှလုံးသားဟာငြိမ်သက်ပြီးကြည်လင်တဲ့ရေလိုပါပဲကျွန်ုပ်ရဲ့ကိုယ်တွင်းမှာရှိတဲ့အလှတရားကိုမြင်တွေ့နေရပါတယ်နေရောင်ခြည်လေးတိုင်းအတွက်ကျေးဇူးတင်ပါတယ်အင်းမြရဲ့လာရောင်ကိုလည်းအမောင်ထဲမှာတော့အလင်းရောင်ရှိတယ်ဆိုတာကိုသတိထားမိစေတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်ုပ်ရဲ့ဘဝဟာလှပပြီးထူးခြားပါတယ်ကျွန်ုပ်ရဲ့ပူပန်မှုတွေကိုလည်းညှောပသွားခွင့်ပြုလိုက်ပါတယ်နှလုံးသားထဲမှာချစ်ရှင်မြတ်တာတွေနဲ့ပြည့်နေလို့ကျေးဇူးတင်ပါတယ်ဒီနေ့အတွက်တကယ်ကျေးဇူးတင်ပါတယ်ကျွန်ုပ်မှာပိုင်ဆိုင်ထားတဲ့အရာလေးတွေအတွက်ကျေးဇူးတင်ပါတယ်စားတော့ဖို့အစာနဲ့ရေနေထိုင်ဖို့အမိုးအကာအတွက်ကျေးဇူးတင်ပါတယ်အန်ကိုချစ်တဲ့သူတွေကျွန်ုပ်ချစ်ရတဲ့သူတွေအတွက်ကျေးဇူးတင်ပါတယ်သူတို့ဟာကျွန်ုပ်ဘဝရဲ့လက်ဆောင်မှုတွေပါခက်ခဲတဲ့နေ့ရက်တွေအတွက်လည်းကျေးဇူးတင်ပါတယ်အဲ့ဒီနေ့ရက်တွေကကျွန်ုပ်ကိုပူတမ်းမစေခဲ့ပြီးတော့ပူတက်မြောက်စေခဲ့ပါတယ်နေ့စဉ်နေ့တိုင်းလှုပ်ရှားပေးနိုင်နေတဲ့ကျွန်ုပ်ရဲ့ခန္ဓာကိုယ်ကိုကျေးဇူးတင်ပါတယ်အလုံးလုံးပေးနေတဲ့နှလုံးသားလေးအတွက်ကျေးဇူးတင်ပါတယ်ဒီအခိုက်အတန့်လေးအတွက်ကျေးဇူးတင်ပါတယ်ငြိမ်ချမ်းမှုနဲ့တိတ်ဆိတ်မှုတွေအတွက်ကျေးဇူးတင်ပါတယ်မနှက်ဖြန်အတွက်ညှော်လင်းချက်အသစ်လေးတွေရှိတဲ့အတွက်ကျေးဇူးတင်ပါတယ်အိမ်မအသစ်လေးတွေမှတ်နိုင်တဲ့အတွက်ကျေးဇူးတင်ပါတယ်
ကျွန်ုပ်ရဲ့ပတ်ဝန်းကျင်ကလှပတဲ့တဘာဝတရားအတွက်ကျေးဇူးတင်ပါတယ်။ကောင်းကင်လေနေမြေကြီးအတွက်ကျေးဇူးတင်ပါတယ်။ကျွန်ုပ်ရဲ့အတိတ်ကသင်ခန်းစာတွေအတွက်ကျေးဇူးတင်ပါတယ်။ကျွန်ုပ်ရဲ့ပြစ္ဆုတ်ပံခိုင်တန်းအတွက်ကျေးဇူးတင်ပါတယ်။ကျွန်ုပ်ရဲ့အနာဂတ်အတွက်ယုံကြည်မှုအပြည့်နဲ့ကျေးဇူးတင်ပါတယ်။ယုံမိတဲ့အခိုင်အတန့်ရည်မိတဲ့အခိုင်အတန့်တွေအတွက်ကျေးဇူးတင်ပါတယ်။ကျွန်ုပ်မှာရှိတဲ့အရာတွေဟာလုံလောက်ပါတယ်။ဒီအတိတ်တရားအတွက်ကျေးဇူးတင်ပါတယ်။နာကျင်မှုတွေကိုခက်တန်းနိုင်ခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။ပျော်ရွှင်မှုတွေကိုခံစားခွင့်ရတဲ့အတွက်ကျေးဇူးတင်ပါတယ်။ကမ္ဘာမြေပေါ်မှာအသက်ရှူနေရတဲ့အခိုင်အတန့်လေးတိုင်းဟာလက်ဆောင်မှုမှာပဲ။ဒီလက်ဆောင်လေးအတွက်ကျေးဇူးတင်ပါတယ်။ကျွန်ုပ်ရဲ့အားနည်းချက်တွေအတွက်ကျေးဇူးတင်ပါတယ်။ဒီအားနည်းချက်တွေကကျွန်ုပ်ကိုနှိမ်ချတတ်ဖို့သင်ပေးပါတယ်။ဂရုဏာတရားကိုသင်ပေးပါတယ်။ဒီနေ့ကျွန်ုပ်ကြုံတွေ့ခဲ့ရတဲ့လူတွေမြင်တွေ့ခဲ့ရတဲ့မြင်ကွင်းတွေကြားခဲ့ရတဲ့အသံတွေအတွက်ကျေးဇူးတင်ပါတယ်။နောက်တစ်နေ့မနက်မှာတဖန်ပြန်လဲစတင်ခွင့်ရတဲ့အတွက်ကျေးဇူးတင်ပါတယ်။ကျွန်ုပ်ရဲ့မိသားစုအတွက်ကျေးဇူးတင်ပါတယ်။ကျွန်ုပ်ရဲ့မိတ်ဆွေတွေအတွက်ကျေးဇူးတင်ပါတယ်။ဒီကဘာကြီးရဲ့အလှတရားတွေအတွက်ကျေးဇူးတင်ပါတယ်။ပန်းတွေဖွင့်တာငှက်တွေတချင်းဆိုတာလေငင်းလေးတွေတိုက်ခတ်တာတွေအတွက်ကျေးဇူးတင်ပါတယ်။လှပတဲ့အရာတွေကိုမြင်တွေ့ရတဲ့အတွက်ကျွန်ုပ်ရဲ့မျက်လုံးတွေကိုကျေးဇူးတင်ပါတယ်။ချစ်ချင်းမြတ်တာစကားတွေကိုကြားပွင့်ရတဲ့အတွက်ကျွန်ုပ်ရဲ့နားတွေကိုကျေးဇူးတင်ပါတယ်။ပွေဖတ်ဖို့ပေးကမ်းဖို့ဖန်တီးဖို့အတွက်ကျွန်ုပ်ရဲ့လက်တွေကိုကျေးဇူးတင်ပါတယ်။ဒီကဘာမြေကိုရှောက်လံခွင့်ရတဲ့အတွက်ကျွန်ုပ်ရဲ့ခြေထောက်တွေကိုကျေးဇူးတင်ပါတယ်။ဒီညမှာအေးချမ်းစွာအိပ်စက်ခွင့်ရမယ့်အတွက်ကြိုတင်ပြီးကျေးဇူးတင်ပါတယ်။မနက်ဖြန်ပြန်လဲနိုးထားလာမယ့်အတွက်ကြိုတင်ပြီးကျေးဇူးတင်ပါတယ်။